ကျွန်တော်တို့ဝါဝေးမှာရုပ်ရှင်ပွဲတော်တစ်ခုရှိတယ်။မနက်ပိုင်းစပါ။ဒါနောက်ပြီးရုပ်ရှင် February 20မှာဆုံးမယ်ပေါ့။တစ်လအတွင်းမှာအဲ့ရအလီယာမိတ်တရီနဲ့ပဲရရမှာ။ရရမှာဆိုတော့ကျွန်တော်ဒီပွဲမှာတခါလေမိတ်တရီနဲ့ဘယ်လိုရိုက်တယ်ဆိုတဲ့ဟာလေးပြောပါမယ်။ပြောပြောလို့ရှိရင်မနက်ပိုင်းစပြီးတော့ပြန်ဝဲစပြီဆိုလို့ရှိရင်တို့ဟိုစပြီးတော့လုပ်လို့ရပြီ။အဲ့ကြောင့်တချို့ technical question တွေလို့မသိတာရှိရင်ကျွန်တော်တို့တခါလေပြောလို့ရအောင်ဒီနေ့ပွဲလုံရင်လည်းဗီဒီယိုလေးပါတခါပြပြတာပါ။ဟုတ်။ဖန်နေမှုကကျွန်တော်တို့ဟိုပါပေါ့ကင်မရာအကြီးနဲ့ရိုက်လို့ရှိရင်တော့လူတွေအများကြီး crew အများကြီးပါမယ်ပြောလို့ရှိရင်လောက်ရလည်းပိုခက်ခဲတယ်ဒါပေမဲ့ quality ရောပိုကောင်းတာပါဒါပေမဲ့ကင်မရာအကြီးရှိမှရိုက်လို့ရတာမျိုးလားဆိုတော့လေမဟုတ်ပြောင်းပါတော့ဖုန်းနဲ့လည်းတစ်ပိုင်းနဲ့ကိုလှုပ်ချင်တဲ့ story လေးရိုက်ချင်တာလေးရိုက်လို့ရတယ်ဆိုတဲ့ဟာမျိုးလေးဟိုကျွန်တော်အဓိက motivate လုပ်ပေးချင်တာပါဟာလူငယ်တွေကငါတို့ကဖုန်းရှိရပဲငါတို့လည်းငါတို့လှုပ်ချင်တဲ့ story လေးကိုရိုက်မယ်ဆိုပြီးတော့ရိုက်လည်းရိုက်လို့ရတယ်ဆိုတဲ့ဟာမျိုးလေးဖြစ်သွားအောင်ရိုက်ဖြစ်သွားပါဟုတ်အဲပြမအားသာချက်ပါအားသာချက်ကတော့ဟိုကျွန်တော်ကိုယ်တိုင်ကင်ပြီးတော့တခါရိုက်လို့ရတယ်ပေါ့ပေါ့ပါပဲပြီးလို့ရှိရင် lens chain တာတွေပြီးလောက်ကနေ weight ရိုးလေးထမ်းတာမျိုးတွေမရှိဘူးကင်မရာမှာမြေကြီးမှာကတ်ရိုက်မှာရေဘတ်မှာကတ်ထားမှာရိုက်လို့ရဘူးပေါ့ပါပါနဲ့ပြီး file size တိတိလေးဆိုတော့ edit လုပ်တဲ့နေရာမှာပြီးလို့ကျွန်တော်တို့မှာဆိုဆို computer graphic နဲ့လုပ်ထားတယ်အများကြီးပါပါအဲ့ဒါကြီးကဖုန်းနဲ့ထားလို့မြန်တယ်လှုပ်လာကျွန်တော်တို့မဟုတ်လို့ရှိရင်အဲ့ file size အကြီးကြီးကို computer graphic တက်တဲ့ထက်ကြပါအဲ့အမျိုးပေါ့နော်အဲဘာကွာလဲဆိုတော့အခုယုံတင်ရင်တော့ယုံမှာကြည့်ကြည့်တော့ဘယ်လိုပြမယ်မသိဘူးကျွန်တော်လည်း first time တင်ပါတော့ဗောနော်ဒါပေမဲ့ quality ဘိုင်းမှာတကယ်ရှိရင်တော့ cinema camera အကြီးကြီးတွေကအများကြီး quality ပိုကောင်းတာဗောဒါပေမဲ့ငွေကြေးရဆိုလဲတကယ်ကိုအစတရာတော့ကွာတယ်တကယ်ရိုက်ကူးစရိတ်ဆိုလဲအများကြီးပိုများရုပ်ရှင် camera ကြီးရအဲ့ဒါတော့ခုနလို quality ရောကောင်းပါမယ်ဇေယိတ်ဘိုင်းနဲ့လူသက်သာရဲ့ဘိုင်းကတော့ဖုန်းမှမကောင်းတာဗောအခက်တွေးစီတဲ့ဟာကအချိန်ပဲဖြစ်မယ်ဒီဟာကလေကျွန်တော်တို့ရိုက်ပါလို့ပြောရဲ့အချိန်နဲ့ကျွန်တော် preparation လောက်ရတာတစ်ပတ်လောက်ပဲအချိန်ရရရိုက်တာကျွန်တော်နှစ်ရက်ပဲရိုက်တာရိုက်ပြီးတော့အမြန် edit လုပ်ပြရတယ်ဒီဟာ deadline ရတယ်ပေါ့ January 7မှာတင်ရမယ်ဆိုတာလေအမြန်ပြီးအောင်လုပ်ရပါဘူးအဲ့တခုပဲခက်ခဲဖြစ်တယ်ကျန်တာဖုန်းဆိုတော့တအားပေါ်ပါနဲ့ရိုက်ရတာလည်းအဆင်ပြေတဲ့အတွက်ဟိုရိုက်ကူးရေးဘက်မှာတော့အခက်အခဲမရှိဘူးပြီးတော့ဟိုနောက်တစ်ခုကျွန်တော်ပို့ကြိုက်တာဟိုပုံမှန်ရုပ်ရှင်ကားကြီးဆိုကျွန်တော်ကို monitor ပေးထားတယ်လေကျွန်တော်ထိုင်ကြည့်ရတယ်ရိုက်တဲ့လူကရိုက်တယ်ကျွန်တော်ကသူ့ဟိုဘက်တူအောင်ဒီဘက်တူအောင်အပေါ်မောပါအောင်ပြောရစိတ်ကမရှိဘူးသူကဒီဘက်ကြည့်နေပြီးအဲ့လိုဒီခေါက်ရမဟုတ်ဘူး actor နဲ့ကပ်ပြီးတော့ကျွန်တော်ပါကကိုင်မျက်နှာမှာမြင်ပြီးတော့ရိုက်ရတာဆိုတော့အဲ့တခုကစိတ်ချမ်းသာမြန်တယ်ပေါ့နော်အဲ့ရတော့ဟိုဒီကွဲပြားတဲ့ဟာလေးပါဟုတ်ဇလန်းစာစင်စာတွေကဖုန်းနဲ့ရိုက်တယ်ပြီးတော့အဓိကဟာဝေးရဲ့သူ့ရဲ့ mid-30 features အကုန်လုံးပြချင်တာပေါ့ပြချင်တယ်ဆိုတော့ဒီထဲမှာ resolution ကိုအဓိကဥစားပေးရဲ့ script ဖြစ်ချင်တယ်ပေါ့နော် 4K ရိုက်ချင်တယ်ပြီးတော့သူက resolution slow motion တွေပြချင်တယ်ပြောလို့ရှိရင်ကွာ quality ဘိုင်းပေါ့နော် color ဘိုင်းတွေကောင်းတယ်ဆိုတော့ပြချင်တယ်အဲ့ဟာတွေအားလုံးကိုပြလို့ရ short တွေပါမယ် story ကိုစစင်စာတယ်စင်စားတော့ဒီ unbreakable bond ဆိုတဲ့ရုပ်ရှင်ကားလေးကျွန်တော်စစင်စားပြတယ်။ online မှာတင်လာတာတကယ် flashback ပဲရှိသေးတယ်။တကယ်တော့အဲ့ unbreakable bond ဆိုတဲ့ဇလန်းကနောက်ထပ် character ရုပ်ရှင်ရုံနဲ့တွေ့ပါလိမ့်မယ်။အဖိုးကြီးနဲ့ဘွားကြီးနှစ်ယောက်ရဲ့ story ပေါ့နော်။သူတို့ငငယ်တုန်းက story ကို flashback လေးကအစ်စ်ပွဲလေးကခံတယ်။ဒါပေမဲ့ online မှာကြောင့်အပြည့်အစုံတင်အရင်ရှေ့မှာနဲ့ကြီးရဲ့လူတွေအစ်စ်မပြေပါဆိုတော့ဂျားတွေကကြီးလို့ကောင်းမဲ့စကားကလေးပဲဖြတ်ပြီးတင်လာတာပါ။နောက်ပိုင်းမှာလည်းဖုန်းပေါ့နော်ဒီ technology ကအများကြီးပြောင်းလာပြီအရင်တော့ကျွန်တော်တို့ channel ဖတ်တယ်စာအုပ်တွေဖတ်တယ်အဲ့ဒါလောကမရှိတော့ဘဲနဲ့ online မှာပဲစာဖတ်တဲ့ခေတ်ဖြစ်လာတယ်ပြီးရင်ရော film camera ရိုက်တယ်ပြီးတော့ digital camera ဖြစ်လာပြီမကြခင်မှာပဲ mobile နဲ့ပဲ cinema quality ဖြစ်လာနိုင်လေဆိုတော့လေကျွန်တော်တို့ပြောလို့ရပါတော့အခုတော့ကျွန်တော်တို့စပြီးတော့ရုပ်ရှင်ရုံထဲကိုဖုန်းနဲ့ရိုက်ပြီးတင်တဲ့ဟာတွေကဖြစ်လာပြီဆိုတော့နောက်တဲ့3နှစ်လား5နှစ်လားဆိုချိန်မှာတော့ဟိုဒီလိုအချီး bulky ဖြစ်တဲ့ equipment တွေတုံးတဲ့ဟာတော့ရှားသွားမယ်လို့ထင်တယ်ကူရီရလက်ရှိ film ရိုက်နေတဲ့လူတွေရှိပါတယ် film လိုက်ကြည့်ရင်လည်းဒါပေမဲ့ဟိုရွေးချယ်မှုအားမှာရှင်ပြန်ဆိုရင်အဲ့အရာတွေကဈေးများတာနဲ့ပြီးလို့ရှိရင်ပစ္စည်းရှာတာနဲ့လည်းအသုံးပြုလို့တော့အဲ့တော့ mobile video camera လည်းနောက်ပိုင်းကျလို့ရှိရင်နောက်နှစ်နှစ်သုံးနှစ်လောက်ဆိုလို့ရှိရင်အဲ့ဒါပဲဖြစ်သွားဖို့များပါတယ်နောက်ကျွန်တော်တို့ RP ရဲ့ကျေးဇူးများတင်ပါတယ်ကျွန်တော်ရဲ့ YouTube တို့ရိုက်ထားတဲ့ short film လေးပေါ့နော် Unbreakable Bonds အားလေးကိုလည်းတကယ်တော့အပြောရိုက်ထားပါအဲ့အားလေးကိုအခုအားပေးလို့အခုကျွန်တော်တို့ရုပ်ရှင်တွေတွေကရောက်လာပြီးတော့ဒီကားပေါ့နော်တကယ်ကိုရုပ်ရှင်ကားကြီးပုံစံမျိုးဖြစ်သွားတာပေါ့နော်တကယ်တော့ online မှာဖုန်းလေးရဲ့ short film တွေတခုပါပဲဒါပေမဲ့ပရိသတ်အားပေးတာတရံကောင်းတဲ့အတွက်ကျွန်တော်တို့နောက်ထပ်ဖုန်း video တခုရိုက်ဖို့လည်းအခုစပြောနေကြပါပေါ့နော်အဲ့အတွက်ကျွန်တော်တို့လုပ်ချင်တာလေးလုပ်ခွင့်ပေးရတယ်ကျေးဇူးများကျေးဇူးပါ